အားလုံးပဲမင်္ဂလာပါဒါအခုကျွန်တော်ဒိုဟာမောပေါ့လေဒိုဟာရဲ့ Festival Mall ဆိုတဲ့နေရာရောက်တယ်ပေါ့လေအဲ့နေရာကဘာမှတော့မသိဘူးကျွန်တော်ရှိကနေဆိုရင်ယထာကိုလူစေးစီစီးတယ်ကတ်တာ YouTuber စီးရတယ်ကျွန်တော် Uber ဆက်စီးသွားတော့လေပုံမှန်ဆိုရင်တော့တို့ကဒီလူစေး Station ကနေဟိုဘက်မှာ Train ရှိတယ်ဗျ Train ပေါ့ Bus နဲ့လာပြီးထပ်သွားရုံပဲဒါပေမဲ့ကျွန်တော်တို့ကကြာလို့ဆိုပြီးတော့ YouTuber စီးရနေဒါစီးသွားတာ30နဲ့ဘယ်လောက်ပြရ20အဲ Uber နဲ့20ပြရတာပေါ့လေအဓိကတော့ဒါဒီရက်မှာဘာရှိလဲတော့လာကြည့်တာပါဆိုကျွန်တော်ဖြတ်သွားဒါပေမဲ့အခုဘာမှမစားသေးတော့ဘူးဝါဒီပေါ့လေဒါဝါဒီအနေနဲ့ဖတ်ဆိုင်နေအများကြီးရှိတယ်ဗျဒီမှာဆိုင်နေကတော့အများကြီးပဲအပေါ်မှာ Nando's Burger ဆိုဒါ Papa John's ဆိုတော်တော်များများရှိတယ် McDonald's လည်းရှိတယ်တော်တော်များများရှိတာပေါ့လေအဲ့ထက်မှကျွန်တော်တို့အဲ့ Food Court နဲ့ဝင်လိုက်တဲ့အခါမှာသူကဒီမှာတော့ရေးလာတာပေါ့လေဟိုဘက်မှာ Papa John's ရှိတယ်ဒီဘက်က Chinese ရှိတယ်ဟိုဘက်မှာ Burger Crispy Burger ဘာညာရှိတယ်ဗျဒါပေမဲ့ဒီကောင်ကတော့ဟိုကျွန်တော်ဒီရောက်ခဲ့ကဒံပေါက်ဘာညာပဲစားနေတော့နည်းနည်း different ပေါ့လေဆိုတော့ Chinese ကိုကျွန်တော်ရွေးလိုက်တယ်ဆိုတော့ तू ကဆက် menu ပြ3ခုကိုဘယ်လောက်ဆိုတော့မသိကျွန်တော်4ခုရွေးရင်436ဆက် menu ကို तू ကတော့2မျိုးရှိတာပေါ့လေသူတို့ကဒီလိုမျိုး3မျိုးရွေးရင်ကာတာ32တဲ့4မျိုးဆိုကာတာ36ပေါ့လေကိုကြိုက်တာရွေးလိုက်ပြီးတော့မှအဲ့ထက်မှမှ extra အနေနဲ့ဒီလိုမျိုးဟာလေးတွေပေးထားတယ်ထပ်ပြီးတော့ပေးထားတာပေါ့လေဒါအမှန်တိုင်းပြောရင်ဒီကိုရောက်လာတဲ့ Chinese လုံးဝမစားတော့ပြန် try လို့ပေါ့လေဆိုပြီးတော့ဒါအခုလောလောဆယ်မှာကျွန်တော်က noodle ယူလိုက်တယ်ခေါက်ဆွဲယူလိုက်တယ်ခေါက်ဆွဲသူတို့ကြော်ထားတာပေါ့လေပြီးတော့မှဒါတိုဘူးရယ်ပြီးတော့ကြက်သားရိုးရိုးအကြော်ရယ်အဆက်ကြော်ရယ်ဟောကျွန်တော်အမဲသားမစားတော့ဒါပဲပေါ့လေပြီးတော့သူတို့ကဒီစုလေးတစ်ခုလက်ဆောင်ပေးတယ်ဒါစုပေါ့လေအထက်ဟိုကြက်ဦးနဲ့ဘာနဲ့လဲတော့မသိဘူးစုလေးတစ်ခုပေးတယ်ပြီးတော့ကျွန်တော်ကတော့ရေတဘူးပေါ့လေထုံးစံတိုင်းကျွန်တော်ရေနဲ့ထမင်းဆိုတော့တစ်ခုဒါကျွန်တော်တကယ်ချင်းကဒါအသီးရွက်ကြော်ပေါ့လေ carrot ရယ်ဟိုဟာရယ်ဘရိုကိုလီရယ်ပြီးတော့မှပန်းပွင့်မုံကြီးအကုန်ရောထားတာပြီးတော့ beef ရယ် chicken ရယ် rice နဲ့ noodle တို့က half half လောက်လည်းပြည့်ရနော်ပြီးတော့မှတို့က drink ပါတယ်ဒါတော့ Pepsi ပေါ့လေဒါတော့ဒီဘက်ကဆရာသမားကတော့ဒါဒီဘက်ဆရာသမားရဲ့ဟာကဒါတော့ soup ကတော့ free ပေါ့လေတို့ကကျွန်တော်နဲ့အတူတူပဲပုံသဏ္ဍူပဲကျွန်တော်တို့အမဲသားသိပ်မကြိုက်တဲ့လူဒါပေမဲ့တို့ကအမဲသားပါတယ်တို့အမဲသားနေရာမှာကျွန်တော် chicken ပဲပါပါပေါ့လေဒီအဒီအ3ခုပေါင်းကိုတရားကြော်ပဲပေးရတယ်ပြီးတော့ကျွန်တော်တို့ကဟိုပါဗလဲပဇွန်ကြော်ထားတာဗျအတိရွက်နဲ့ကြော်ထားတာရှိအဲ့ဒါအပါအဝင်150နဲ့6ကျက်လာမြေပေးရတယ်ကာတာပေါ့လေဒါကတော့ဒိုဟာရဲ့ Festival ဆိုတဲ့ဒီကျွန်တော်တို့မောရှိတယ်ဗျအဲ့မှာအဆိုင်တွေအများကြီးပဲဗျကျွန်တော်တို့ကအဓိကတော့တချို့ပစ္စည်းလေးရှောက်ဝယ်မယ်အဓိကတော့ window shopping လုပ်တာဆိုတော့အခုလောတဲ့ကြည့်တဲ့ခါမှာတော့ဒါဘာဖြစ်မစိုးဘူးဗျ taste လည်းကောင်းမဲ့ပုံပဲဒါလက်ရှိအခြေအနေရပါလေဆိုတော့နောက်တစ်ခုကလေဒီဒိုဟာဒီ festival ဆိုတဲ့ဒီ city ကဘာလဲဆိုတော့ international brand တွေအစားအသောက်တွေ international brand တွေတကယ် brand တွေကြီးတက်ရှိတာပေါ့လေဒါကျွန်တော်တို့ပိုသိပါပါဒီမှာနေတဲ့လူတွေတော်တော်များများဒီမှာကျတော့ဟိုသူတို့ဟို language မျိုးစုံနဲ့ရှိတယ်ပြီးတော့မှအစားအသောက်ကအကုန် brand product တွေအများကြီးပဲရှိတာပေါ့လေဒါကတော့ကျွန်တော်တို့ကတော့သိပြီးတော့စိတ်ဝင်စားတာပေါ့ကျွန်တော်ဝါဒီလာဆွဲတာရယ်ကိုကြည့်ဒီကြည့်ပေါ့လေဆိုတော့အခုဒါကျွန်တော်ရဲ့အစားအသောက်ဆိုရင်ကျွန်တော်တို့ရဲ့အစားအသောက်လာမယ်ဆိုတော့ကျွန်တော်တို့လူတွေလေးကိုကျွန်တော်နည်းနည်းမြည်ကြည့်မှာဗျာလူတွေလေးကတော့ဒါခေါက်ဆက်မစားတာဗနည်းရှိတယ်ရှေ့လောက်ဆဲလောက်ရှိမကတော့မကတော့စပိုက်စီမို့ဆိုတော့ဒါတော့ကောင်းဒါတော့ရိုးရိုးကြော်ထားတာပေါ့လေကြက်သားပဲဒါလေးလည်းကောင်းတယ်ဒါတော့ခုနကကျွန်တော်တို့ဓာတ်မာလိုက်တာပေါ့လေပဇွန်ကိုလှုပ်ထားတဲ့အကြော်ပေါ့လေ7 minutes လောက်ဆိုတော့7 minutes တော့မကြအောင်ရဒီမှာတော့တခွားသီးပါတယ်ဟွာကဲရော့ပါတယ်မြေပဲပါတယ်ပြီးတော့ပဇွန်ပါတယ်အကုန်ရောကြော်ထားတာပေါ့လေရောကြော်ထားတာအကောင်30ကြော်လာမှကြာနောက်တစ်ခုကတော့ဒါတူဘူးဒါတူဘူးကတော့ကျွန်တော်အချိန်ဆုံးစားတာမှာပါတယ်တူဘူးကောင်းတယ်ဒီကကျွန်တော်စပိုက်စီသိပ်မစားလိုက်ကဲနောက်ဆုံးကျွန်တော်ရဲ့ဟင်းဒီ၄မျိုးပေါ့လေဒါတော့ကြက်သားကို switch ချီလာချီလာမယ်အစက်ဒါဆိုဒါဆိုတော့ဒါအလကားပြည့်စုဒါလေးရယ်မိုက်ဆိုတော့ taste ကတော့အခုလောလောဆယ်မှာဘာလာလာကိုတောင်းတယ်ဒါပေမဲ့ taste ကတော့မဆိုးပေါ့လေကျွန်တော်နေ့တိုင်းဓာတ်ပေါက်တို့ဘာဂါတို့ဖော်တော်တို့ ਨੇ နှစ်ပါးသွားနေရတယ်ဒီနေ့ဘောလုံးပွဲပိတ်တဲ့နေ့ပဲဆိုလေဒါကတာရဲ့ Doha Festivalကိုရမောပေါ့လေဟောပါဒါကတော့ကျွန်တော်ရဲ့ရေပေါ့လေဆိုတော့ဝါဒီကတော့ဒါပဲဒါကျွန်တော်ရဲ့ဒါနောက်ထပ် food blog ပေါ့လေဒါ food ဆိုရင်ဒါ
အစားအသောက်နဲ့ပတ်သက်လို့ကျွန်တော်တို့ကြုံတော့နောက်တစ်ခါဒါလေးမြည်ကြည့်တယ်ဒါတော့ဇွန်နဲ့သူတို့ရောထားတာဗောလေမြေပဲတွေပါတယ်ဒီမိုက်တော့ဒီကနေ့ကတော့ဒါကျွန်တော်ဘောလုံးဘွဲ့နားရက်ဗောလေဘောလုံးဘွဲ့နားရက်မှာအခုလိုမျိုးအစားအသောက်လေးလာဆန်းစားတာဗောလေနောက်ပိုင်းမှာတော့ဒါ different ဗောလေဒါကျွန်တော်ရဲ့ UKChamfood UK page လေးကို subscribe လုပ်ပေးကြပါ။နောက်အမြင်အားပေးကြတဲ့ပရိသတ်တွေအားလုံးကိုကျေးဇူးတင်ပါတယ်။ဆိုတော့ဝါရီဆွဲလိုက်အောင်မနော်။နောက်နေ့ကျမှတွေ့မယ်။အားလုံးကျေးဇူးတင်ပါတယ်။